မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့တောင်ငူလီတက်စကန်တိုက်ခိုက်မှု Jet Fighter နှစ်စီးပျက်စီးဟု BWN တာဝန်ရှိသူပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်တောင်ငူလီတက်စကန်တွင်ရှိတိုက်လေယာဉ်ထားတဲ့နေရာများကိုအထူးပြစ်မှတ်ထားတိုက်ခိုက်ခဲ့ရာ Jet Fighter နှစ်စီးပျက်စီးပြီးစစ်ကောင်စီတပ်ဖွဲ့ဝင်၁၀ဦးကသေဆုံးခဲ့တယ်လို့ Brewara for Myanmar BWN အဖွဲ့မှတာဝန်ရှိသူတို့ကပြောကြားပါတယ်ကေအိဟန်ကတလုံးမိလောင်ပျက်စီးကအဆအဥပြိုချမှုကြောင့် Jet Fighter တစ်စင်းမှာအတောင်ကျွေ Jet Fighter တစ်စင်းအမိပိုင်ကျိုးသွားကြောင်းသိရပါသည်ဟု၎င်းကပြောပါရယ်ထို့ပြင်ခရယံများထားသည့်နေရာအနီးမှာရှော့တိုက်ဒုံးများပောက်ကွဲခြင်းဖြစ်သောကြောင့်ဓာတ်ဘုံများကိုရွှေ့ပြောင်းလျက်ရှိပြီးဘုံသီးများပောက်ကွဲခြင်းမရှိဟုအထက်ကိုတင်ပြထားကြောင်း၎င်းကဆိုပါရယ်အရာရှိ2ဦးစစ်သည်ရှိဦးကြဆုံးခဲ့ပြီးအရာရှိ3ဦးအခြားစစ်သည်5ဦးဒဏ်ရာအပြင်းထန်ရရှိထားသည်ဟုလည်းသိရှိရပါသည်ဟုစစ်ကောင်စီတပ်ဖွဲ့ဝင်များထိခိုက်မှုနှင့်ပတ်သက်၍အထက်ပါတာဝန်ရှိသူကပြောကြားပါရယ်အထက်ပါပျက်စီးဆုံးရှုံးမှုများနှင့်ပတ်သက်၍သတင်းဌာနအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပေမေလ10ရက်မနက်4နာရီကျော်အချိန်မှာအထက်ပါစစ်စင်ရေးကိုလှုပ်ဆောင်ခဲ့တဲ့အထက်ပါစစ်စင်ရေးကိုလှုပ်ဆောင်ခဲ့ခြင်းဖြစ်ပြီးတောင်လီတက်စကန်ရှိ K8, MI35, MIG29, F7 စတဲ့တိုက်လေယာဉ်များထားတဲ့နေရာများကိုတရက်ခုမမရှော့တိုက်ဒုံး10လုံးဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ပါသည်။ပစ်ခတ်ခဲ့တဲ့ရှော့တိုက်ဒုံး10လုံးအနက်9လုံးကိုအောင်မြင်စွာပစ်ခတ်နိုင်ခဲ့တယ်လို့ရင်းတာဝန်ရှိသူကပြောကြားပါသည်။စစ်ကောင်စီဘက်မှလည်းလက်နက်ကြီးများဖြင့်ပြန်လည်ပစ်ခတ်မှုများရှိပြီး Jet Fighter များဖြင့်အနီးအနားပတ်ဝန်းကျင်ကိုပြန်တန်းရှာဖွေနေကြောင်းဆိုပါသည်။ရင်းစစ်စင်ရေးအတွက်တလကြောကြာပြင်ဆင်ခဲ့ရပြီးမနေ့ပိုင်းမှာလေမိုးရွာနေသောကြောင့်ခက်ခက်ခဲခဲပြစ်ခဲ့ရကြောင်း MK Syria ကအသိပေးထားပါတယ်။တောင်ငူလီတက်စကန်ဟာကရင်နီဒေသနဲ့ကရင်ပြည်နယ်ရှိပြည်သူများနဲ့တော်လိုင်းအင်အားစုများကိုလေကြောင်းဖြင့်တိုက်ခိုက်နေသောကြောင့်လက်တုံးပြန်သည့်အနေဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းတော်လိုင်းအင်အားစုများကထုတ်ပြန်ထားပါတယ်။ BWN နဲ့ MK Syria အဖွဲ့တို့ဟာယခုနှစ်တွင်တောင်ငူလီတက်ကိုဒုတိယအကြိမ်တိုက်ခတ်ခြင်းဖြစ်ပြီးပြီးခဲ့တဲ့မတ်လ14ရက်ကလည်းရှော့တိုက်ဒုံးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်မှ3ဦးသေဆုံးခဲ့ပါတယ်။ AB 17ရက်ကလည်းအေလာလီတက်စကန်ကိုတရားခွန်မှမှရှော့တိုက်ဒုံးများဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးရင်းတိုက်ခိုက်မှုကြောင့်လီတက်အရာရှိ9ဦးနဲ့တပ်သား12ဦးစုစုပေါင်း18ဦးသေဆုံးပြီး12ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ BWM မှတာဝန်ရှိသူတဦးကပြောကြားထားပါတယ်။လေကြောင်းတိုက်ခိုက်မှုပြုလုပ်နေသည့်စစ်ကောင်စီလေတပ်စခန်းများကိုဆက်လက်တိုက်ခိုက်သွားမည်ဟုလည်းအသိပေးထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမည့်သတင်းအကြောင်းကတော့အောင်စီယားစစ်စင်ရေးစစ်ကြောင်းအကြဆုံးများ၍ဖအန်ကနေစစ်ကူနေစဉ်ပို့ဆောင်နေရတဲ့သတင်းကိုတင်ဆက်ပေးပါမယ်။မြရီမျိုးကိုဥတီထိုးနေတဲ့စစ်ကောင်စီရဲ့အောင်စီယားစစ်စင်ရေးစစ်ကြောင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်များအထူးအကြဆုံးများနေ၍တမ89တမ55တပ်ဖွဲ့ဝင်များကိုစုဖွဲ့ပြီးဖန်အမကော်ဂရီမျိုးဘက်ကိုအရက်သားကုန်တင်ကနဲ့ရင်လိုင်းကားများဖြင့်နေစဉ်စစ်ကူပို့ဆောင်နေကြောင်းဖန်အမမျိုးရှိစစ်တပ်နဲ့နှိစက်တဲ့တရင်ချင်းမြင့်များကပြောပါရယ်ဖန်အမကနေတမ22မှာနေဆောင်ကလာတဲ့စစ်သားတွေစုရထားတဲ့ပြီးရင်ကရင်လက်နက်ကန်အပြစ်ရဲအဖွဲ့စည်းနာမည်ကန်စီးပွားရေးလှုပ်ရှားတဲ့ကုန်ကားတွေနဲ့ခဲရဲရိတ်ခါတဲ့ရင်လိုင်းဆွဲစားတဲ့အင်စည်းကားတွေနဲ့လူကိုတင်ပြီးကြုံတို့ကော်ဂရီစစ်တပ်တွေကိုစစ်ကူပို့ပေးနေတာနေတိုင်းရှိနေတယ်ဟုတမ20နှစ်နေနေထိုင်သူတအုပ်ကပြောပါရယ်ထို့ပြင်စစ်ကူစစ်ကြောင်းမှာတော်လည်ရေးပူပေါင်းတပ်ဖွဲ့ဝင်များရဲ့ကြားဖြတ်တိုက်ခိုက်မှုကြောင့်ညာနဲ့ချီ၍တေဆုံကြသလိုတေဆုံသူများမှာအရာရှိများမှာပါဝင်နေ၍စစ်ကြောင်းပြတ်ပြီးတေဆုံသွားတဲ့၎င်းတို့ရဲ့တပ်ဖွဲ့ဝင်အလောင်းများကိုပင်ပြတ်မကောက်နိုင်ကြကြောင်းအဆိုပါတက်တဲ့နေဆက်တဲ့တင်းရင်းမြစ်ကဆက်ပြောပါရယ်ဒေါနာတောင်တလန်တင်နဲ့လမ်းဟောင်းနေရာမှာနှစ်ဖက်ခွပြီးစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ရင်းအားတထောင်ကျော်ခန့်မှာနေမြေကန်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ပူးပေါင်းစစ်ကြောင်းများနဲ့နေ့စဉ်တိုက်ပွဲဖြစ်ပွားနေကြောင်းတလနီးပါးကြာလာတဲ့နေ့နှစ်ဖက်တိုက်ပွဲအတွင်းစစ်ကောင်စီဘက်မှထိခိုက်ကြဆုံးသူများလာပြီးယနေ့အချိန်ထိထိုးပေါက်နိုင်ခြင်းမရှိသေးကြောင်းဒေါ်လန်ရေးစစ်ရေးသတင်းရင်းမြစ်များကပြောပါရယ်စီရီတရင်ချင်းမြစ်တို့ကအောင်ရှလန်တေရောဒေါနာတောင်လန်ဟောင်းကိုထွက်လာမဲ့ရန်ကုတ်စော်ဟဲရွာဘက်ကိုရောက်နေတဲ့စစ်တပ်အောင်စရာစစ်ကိုအဖွဲ့တွေနေတိုင်းလူရချီတေကြလူရချီတန်ရာရကြသလိုကျွန်တော်တို့ KNL နဲ့ PDF ဘက်ကလည်းလူဆဲချီကြတာတန်ရာရတာရှိနေပေမဲ့သူတို့ကိုဖျက်တိုက်တာကမြေပြင်မှာအသာစီးရနေတဲ့လင်းရင်ဘုံကျဲတာ drone နဲ့ဘုံကျဲတာကြောင့်သာငြိမ်လိုက်တိုက်လိုက်ဖြစ်နေတာမျိုးဟုပြောပါရယ်လက်တလောမှာစစ်ကောင်စီစစ်ကြောင်းအနေဖြင့်အာရှလန်ဒေရှိတောနောရေတကောနဲ့ရခိုင် KNU စိုက်ပျိုးရေးနဲ့မွေးမြူရေးဆောင်နေရာမှာပိတ်မိတိုက်ခိုက်ခံနေရတယ်လို့ဒေါနာတောင်တက်လန်ဟောင်းဘက်ကတက်တဲ့စစ်တပ်စစ်ကြောင်းမှလည်းရန်ကုတ်စော်ဟဲကျေးရွာအနီးထိရောက်ရှိကရှေ့မတိုးနိုင်တဲ့ကြောင်းစစ်ရေးတရင်ချင်းမြစ်များကဆိုပါတယ်သို့တော့ဒေါနာတောင်တော်ရင်လန်မှာတက်ဖြောက်တက်လာနေတဲ့စစ်ကြောင်းမှာဒေါနာတောင်မြောက်ရီခရိုင်အပိုင်နယ်မြေတဲ့သို့ရောက်ရှိသွားပြီးဟုသတင်းများထွက်ပေါ်နေတော့လေသတင်းဌာနအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပေ
ပြည်ရဲ့အေဗီလာကိုရမဆာကျင်ထိုးစစ်စနစ်နဲ့မြောက်ရီမြို့နယ်ပြန်လည်ထိန်းချုပ်နိုင်ရေးစစ်ကောင်စီနိုင်ငံတော်အဆင့်၄ချောင်းနယ်မြေပြင်စစ်ကြောင်းများအပြင်ထံထိုးစစ်စနစ်တင်မှာယခုမေလာ၉ရက်ထိတလားတာတွင်ကေအန်အန်အေပူးပေါင်းအဖွဲ့ဘက်မှတန်ချက်ကားရှင်အပါအဝင်စစ်တုံးရင်တချို့ကိုချိန်မုံဖြတ်စီထားနိုင်ကြောင်းတချို့ကိုကေအန်အန်အေပူးပေါင်းစစ်ကြောင်းများရဲ့ထုတ်ပြန်ချက်များအရသိရှိရပ
ကျောင်းနေပြီးစင်ရဲရအရေးပေါ်အဆင့်သင့်ပြင်ဆင်ထားရန်ရခုရပိုင်တွင်ညွှန်ကြားချက်ထွက်လာတဲ့တင်ကိုတင်ဆက်ပေးပါမယ်။အကြံဖက်စစ်ကောင်စီကရှမ်းပြည်နယ်မြောက်ပိုင်းအရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်တရှိရာလာရှိုးမြို့နယ်သို့စင်ရဲများနဲ့ခရဲများအလုံးရင်းဖြင့်ပို့ဆောင်နေပြီးစင်ရဲရအဆင့်သင့်ပြင်ဆင်ထားကြရန်ညွှန်ကြားထားကြောင်းသိရှိရပါသည်။လာရှိုးရှိအရှေ့မြောက်တိုင်းစစ်ဌ
ရှိတဲ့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 
ကျွန်တော်တို့ကစစ်ကောင်စီတပ်စစ်ကြောင့်အထူးနာရီပြန်ဆုတ်သွားဟုရှမ်းတောင်တပ်ဖွဲ့ပြောကြားတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မော်ပြင်းမြို့ကိုစစ်ကူလာတဲ့စစ်ကောင်စီတပ်စစ်ကြောင့်အထူးကြိုက်တိုက်စုံမှုများရွေးပြန်ဆုတ်သွားကြောင်း Special Operation Dawn Force ရှမ်းတောင်တပ်ဖွဲ့မှတာဝန်ရှိသူတအုပ်ကပြောကြားပါရယ်။မိုးပြင်းမြို့အခြေစိုက်ခမာရ၄၂၂တန်းနဲ့တဆက်သေးစစ်ကောင်စီ၏ခြေကုပ်စခန်းများအားအေဘီ၃၀၀ဆောင်ရွက်တော်လန်ရေးပူးပေါင်းတပ်များကထိုးစစ်ဆင်တိုက်ခိုက်ကာထိတွေ့တိုက်ပွဲများမှာအေဘီ၁၀၀၀လုံးပြင်းထန်ခဲ့တယ်လို့ဆိုပါရယ်။ထို့နောက်ဖေခုံမြို့မှာတဆင့်စစ်ကူပေးခဲ့တဲ့စစ်ကောင်စီတပ်စစ်ကြောင်းများနဲ့တော်လန်ရေးပူးပေါင
ကျောင်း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 
ဒီဇင်ဘာလ၂၀၂၂ခုနှစ်ကလည်းအကြိမ်ပေါင်းများစွာပြုလုပ်ခဲ့၍ KNDF ကမကြာသေးမီချက်ပိုင်းကထုတ်ပြန်ထားတဲ့ထုတ်ပြန်ချက်အရသိရှိရပါသည်။ထို့ပြင်မိုးပြင်းမြို့မှာစစ်စင်ရေးများဆက်လက်လုံဆောင်နေစေဖြစ်ကြောင်းလည်းSODF SS ရဲ့တာဝန်ရှိသူSODF SS အဖွဲ့ရဲ့တာဝန်ရှိသူရဲ့ပြောကြားချက်အရသိရှိရပါသည်။